ဟုတ်ချိုးရီမြော်နေပြီးတော့မှာပြမနာခြေဆိုင်မြဝေတော်လည်းများပြမနာလူမှုကူညီရေးအတွင်းကဥဆောင်ပြုလုပ်တဲ့ကိုဗစ်-19အသိပညာပေးရုပ်ထုဖွင့်ပွဲကိုဒီကနေ့ကျင်းပခဲ့ပါတယ်။ကာယောဂအသိပညာပေးဖြစ်၎င်းသည့်တက်စင်ထားတဲ့စီရင်ဝိုင်းနဲ့ရုပ်ထုကိုပြမနာတောင်ကျော်ကလန်ပေးမှာအများပြည်သူသတိပြုမိစေဖို့ထားရှိရာဖြစ်တယ်လို့မြဝေတော်လည်းများပြမနာလူမှုကူညီရေးအတွင်းတာဝန်ရှိသူတွေကပြောပါတယ်။
နေပြီးတော့အတိုင်းဒီဝန်းဝိုင်းနေမဟုတ်ပဲနဲ့တနင်္ဂနွေလုံးမှာရှိတဲ့လူတွေကမြင်သွားရင်မြင်သွားလို့ရှိရင်ဒါဒီ mask နဲ့ပတ်သက်ပြီးတော့သူတို့မှာအသိပညာတစ်ခုတိုးလာမယ်ပြီးလို့ရှိရင်အသည့်တစ်ခုခြိပိသားအသည့်တစ်ခုကိုထပ်ပြီးတော့မှငါတို့ master မှာဖြစ်မှာပါလားဆိုတော့ဒီလိုအသည့်လေးဝင်သွားရင်ကျွန်တော်တို့လောက်ရဆိုနှက်ပါတယ်ဗျမြတ်ဝေတော်လက်များပြမနာလူမှုကူညီရေးအသင်းကစက်စဲသိခန့်ကွန်ကြားခံပြီးအရိရုပ်ထုကိုတလနီးပါးကြပြုလုပ်ခဲ့ပြီးဌာနဖွံ့ဝဲပြီးမှတက်ရောက်လာသူတွေကလမ်းသွားလမ်းလာတွေကိုနှာခေါင်းစည်းတွေခမဲ့ဝင်ငှခဲ့ကြပါတယ်ပြမနာအခြေစားအရိလူမှုကူညီရေးအသင်းဟာအမိုက်နဲ့ဝတ်စားလဲလဲပေးတာကုသိုလ်ပြုဆေးခန့်ကိုဗစ်လူနာတင်ရင်အခမဲ့ပို့ဆောင်တာမတ်စတရီအခမဲ့ဝင်ငှတာစတဲ့ပရဟိတလုပ်ငန်းတွေကိုဆောင်ရွက်ပေးနေတဲ့အသင်းလည်းဖြစ်ပါတယ်ဒီကနေ့ဖွံ့ဝဲခန္ဓာကိုနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်နဲ့ကောင်စီဝင်တွေနေပြည်တော်စီမံသာရေးကော်မတီဝင်တွေအသင်းကတာဝန်ရှိသူတွေတက်ရောက်ကြတာတွေ့ရပါတယ်